မင်္ဂလာပါရှင်ဒီအစီအစဉ်ကတော့အပတ်စဉ်တနင်္ဂနွေနေ့ညနေတိုင်းမှာတင်ဆက်ပေးနေတဲ့ငင်းချင်ရေးအတွက်ဖက်ဒရယ်အစီအစဉ်ပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေအကြောင်းဥပဒေပညာရှင်ဦးအောင်ထူးနဲ့မင်းမြန်တင်ဆက်ပေးထားပါတယ်စစ်အာဏာရှင်စစ်ကောင်စီကိုတိုက်ထုတ်နေတဲ့အချိန်မှာဂျာကာလာဖွဲ့စည်းပုံကဘာကြောင့်လိုအပ်တာလဲအဲ့ဒီဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေထဲမှာဘာတွေပါသင့်တယ်လဲဒီဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေမရှိရင်နေဦးတော်လှန်ရေးကိုဘယ်လိုမျိုးထိခိုက်စေနိုင်တယ်လဲရှက်အာနာရှင်အမြင့်ပြတ်ခြေမုံတိုက်ထုတ်ရေးအတွက်ဘယ်လိုမျိုးထိခိုက်စေနိုင်လဲစတဲ့အကြောင်းအရာတွေကိုဒီတစ်ပတ်ရဲ့ငင်းချင်းရေးအတွက်ဖက်ဒရယ်အစီအစဉ်ကနေစူးစီးတင်ဆက်ပေးထားပါတယ်ရှင်ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေဆိုတာစစ်ကောင်စီကိုတိုက်နေစေမှာပဲအခုမျက်မှောက်ကာလမှာပဲတည်ပြုကျင့်သုံးမှုဖြစ်ပါတယ်အဲ့တော့ဘာကြောင့်လိုအပ်တယ်ဆိုတော့ဟိုအချက်သုံးချက်လောက်နဲ့ရှင်းပြကြည့်ပါတယ်ဖက်ဒရယ်ဒီမိုကရေစီဆိုင်ရာနိုင်ငံရေးအခွင့်အရေးတွေကိုလက်ရှိအချိန်မှာပဲဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေနဲ့အမှန်ကန်ပေါ်ဆောင်နေရဖြင့်စစ်ကောင်စီကိုစန့်ကျင်နေတဲ့နိုင်ငံအင်အားစုတွေအတွင်းမှာရင်းညွှန်းမှုခံရမှာတိဆောက်နိုင်ကြဖို့ဖြစ်တယ်။နောက်ဒုတိယချက်ကတော့ဒီခုခံရှေ့ရဲ့တရားဝင်မှုပေါ့ Legitimacy of the Resistance War လို့ဆိုရမှာပါ။အခုခံရှေ့ကတရားဝင်မှုရှာတဲ့အခါမှာဂျာကာလာဖွဲ့စည်းပုံခြေအောက်ပြီးရှေ့ချင်းအားဖြင့်နိုင်ငံတကာရဲ့အကြီးမားပြုမှုကိုရှာဖွေနေတယ်တော့ပါဖြစ်စီဖြစ်တယ်နောက်တစ်ချက်ကတော့ဒီ PDF တွေရောတိုင်းရင်းသားခုခံစည်းစိမ်ဖွဲ့တွေအားလုံးပါဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေများနဲ့သက်ဆိုင်ဥပဒေများအောက်ကိုရောက်ချိစေခြင်းအပြင်ဒီဥပဒေစုံဝေးရေးကိုတည်ဆောက်လူ့ခွင့်ရေးကိုကာဝယ်ဆောင်ရှောက်ခုခံစစ်ကိုစင်ရိယဆင်ရယ်ဆီယနာရှင်စနစ်ကိုအမြင့်ပြတ်တိုက်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်ဆောက်နိုင်နေဖို့ဖြစ်ပါဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေဆိုတာဘာလဲလက်ရှိစစ်အာဏာရှင်ကိုတိုက်ထုတ်နေချိန်နှွေဦးတော်လှန်ရေးကာလအတွင်းဘာကြောင့်အတီးပြုကျင့်သုံးသွားဖို့လိုတယ်လဲဆိုတာကိုတော့ဥအောင်ထုကရှင်းပြပေးသွားတာပါဒီဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေမှာမရှိမဖြစ်ပါတဲ့အချက်တွေလည်းရှိနေပါတယ်ဒါနဲ့ပတ်သက်ပြီးတော့အခြေခံအကျဆုံး5ချက်ကိုအခုလိုမျိုးဆက်ပြီးတော့ရှင်းပြပါတယ်ဟိုမရှိမဖြစ်ပါတဲ့ပေါ့အခြေခံအကျဆုံးအချက်5ချက်ရှိပါတော်တော်အချက်ကတော့ဒီနိုင်ငံသားတိုင်းရဲ့ပြည်တော်စုနိုင်ငံသားတိုင်းရဲ့အခြေခံခွင့်ရေးများဆိုင်ရာပြဋ္ဌာန်းချက်ပြည်ပြည်စုံစုံရှင်းရှင်းလင်းလင်းပါဖို့လိုတယ်။ဒုတိယအချက်ကတော့ဒီဟိုဘယ်လိုဖယ်ရယ်ပြည်တော်စုမျိုးကိုတည်ဆောက်မလဲ။ဆရုံနိုင်ငံမှာတိုင်းရင်းသားပြည်နယ်ကြီးမှာလွတ်လပ်တဲ့တမိုင်းကြောင်းရှိတယ်။ဘေလုံစာချုပ်ကလည်းပဲတိုင်းရင်းသားပြည်နယ်ကြီးမှာရဂိုင်းတို့အပြည့်ကိုပဲအုပ်ချုပ်ခွင့်ကိုအမှတ်ခံချက်ပေးတာဖက်ဒရယ်ဒီမိုကရေစီပြည်ရင်မှာလည်းပဲပြည်နယ်ရေးအချုပ်အခြာပိုင်ဆိုင်မှုအတိအမှတ်ပြုထားတယ်အဲ့တော့အဲ့ဟာတွေကိုဂျာကာလာဖွဲ့စည်းပုံခြေအောက်ဥပဒေမှာအုံမြင့်ချဖို့လိုတယ်ပြီးတော့ဂျာကာလာဖွဲ့စည်းပုံခြေအောက်ဥပဒေနဲ့ရင်းရှိတည်ပြုကျင့်သုံးသွားမယ်ပုံမှန်ဖွဲ့စည်းပုံခြေအောက်ဥပဒေကတစ်ဆက်တစ်ဆက်ပေါ်ဆောင်ဖို့လိုတယ်ပြည်အောင်စုလွတ်တော်ကိုစားပြုကော်မတီ CRPH က2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းကြောင်းကြေညာပြီးတဲ့နောက် Federal Democracy ပြည်ထောင်စုကိုတည်ဆောက်မဲ့ Federal Democracy ပြည်ညင်ကြေညာစာတမ်းကိုထုတ်ပြန်ထားပါတယ်။အဲ့ဒီပြည်ညင်ကြေညာစာတမ်းမှာအစိတ်ပိုင်း1အနေနဲ့ Federal Democracy ပြည်ထောင်စုကိုသွားမဲ့နိုင်ငံရေးလမ်းပြမြေပုံ Federal Democracy ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးတို့ကအဓိကပါဝင်ပါတယ်။အစိပ်ပိုင်းနှစ်မှာတော့ခုနပြောသွားတဲ့ဂျာကာလာမျိုးသားညီညွတ်ရေးအစိုးရတရက်ကိုဖွဲ့စည်းဖို့နဲ့အဲ့ဒီအစိုးရဖွဲ့ဖို့ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာအစီအမံတွေကိုထည့်သွင်းဖော်ပြထားပါတယ်။ဒီနေရာမှာလည်းဒီမိုကရေစီဆိုတဲ့အဓိပ္ပာယ်ကတတိထားဖို့ရှိတယ်လို့ဆိုပါတယ်။ဥအောင်ထူးဆက်ပြောပြမယ်ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေထဲမှာမရှိမဖြစ်ပါတဲ့နဲ့အချက်3နဲ့4ကိုဆက်ပြီးလေ့လာကြည့်ကြရအောင်ပါ။နောက်တတိယအချက်ကဒီဒီမိုကရေစီကိုယ်တိုင်ကပြဿနာရှိတာလူအများစုဒီမိုကရေစီ majoritarian ဒီမိုကရေစီတက်တက်နဲ့တွားလို့မရတော့ဘူးဒီရင်းစစ်ကရင်းငံပြဿနာတရက်ကိုတခါတည်းဖြစ်ရှင်းဖို့လိုလာတယ်အခုတွားမဲ့ဒီမိုကရေစီမျိုးကိုဂျာကာလာဖွဲ့စည်းပုံအခြေအောက်တွေထဲမှာစဉ်းစားချက်ချတင်ချမှတ်ကျင့်သုံးဖို့လိုတယ်
နောက်ဒီစတုဒ္ဒချက်ကတော့မြေယာဉ်တဘောတန်တရာတဘောရင်းမြစ်တွေအဲ့ဒါတွေကိုအရင်ကအပြင်အတုံးချပိုင်ကွင်းကပြည်နယ်ကြီးမှာရှိဖို့လိုတယ်ပြည်နယ်ပြည်မှာရှိတဲ့ဒေသခံထိုင်တိုင်းသားတွေစုပေါင်းပိုင်ဆိုင်အတုံးချကွင်းရှိဖို့လိုတယ်ပြီးတော့ပြည်တော်စုအနေနဲ့ဝင်လာတဲ့ဝင်ငွေတွေအဲ့ဒါတွေကိုပြည်နယ်တွေနဲ့ဖက်တွေစုအကြောင်းဘယ်လိုရရင်တော့အချိုးစားနဲ့ပုံကိုကျင့်သုံးသွားမယ်ဒီအခြေခံတွေကိုကြားကြလာဖွဲ့စည်းချက်အုပ်တွေမှာခက်တင်ပြလာမှုတွေပါလေ။နောက်ပြီးတိုင်းနာခေါင်းဆောင်တွေနဲ့ဥပဒေပညာရှင်တွေကလည်းဖက်ဒရယ်ပြည်ထောင်စုနဲ့ဖက်ဒရယ်တပ်မတော်ကိုဖွဲ့စည်းတည်ဆောက်ဖို့ဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေရှိရမယ်လို့ပြောဆိုနေကြပါတယ်။လက်ရှိမြန်မာနိုင်ငံရဲ့အနေအထားတွေအရဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ကြားကလာဖွဲ့စည်းပုံအခြေခံဥပဒေရရှိဖို့အရေးတကြီးလိုအပ်နေပြီးတော့အမြန်ဆုံးအတည်ပြုကြေညာဖို့လည်းလိုအပ်တယ်လို့ဦးအောင်ထူးကတိုက်တွန်းထားပါတယ်။ဒီ principal check ကတော့ဒီ Federal Democracy ပြည်ရှင်မှာပါတဲ့ constitutional reason ဆိုရှိတယ်။အိတ်ကောင်းပါ။အဲဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာစနစ်လို့မြန်မာလိုဘာသာပြန်မှာဖြစ်တယ်။အဲ့ဒီစနစ်ကိုကျင့်သုံးပြီဆိုရင်ရန်နှုန်းမြင့်တည်ကြတာဆို limited government အာနာဟုအကန့်အသတ်နဲ့ညီကျင့်သုံးနေဆိုတာဒီအခြေခံကိုပုံမြင်ချဖို့လိုတယ်။ဒါကိုကြားကြလို့ဖွဲ့စည်းပုံချင်းဝင်ညီကျင့်သုံးဖို့လိုတယ်။အဲဆက်တမချက်ကတော့ဒီနံပါတ်6ချက်ကတော့ဖက်ဒရယ်ပြည်ထောင်တပ်မတော်ကိုဖွဲ့စည်းတည်ဆောက်နိုင်ခြင်းကိုပြည်နယ်ရေးအခြေခံနေတင်းတင်းလျောက်ပတ်တဲ့ဘုချုပ်ကံကိုဘယ်လိုကျင့်သုံးသွားမလဲ။ဖက်ဒရယ်တပ်မတော်ကဘယ်လိုဖွဲ့စည်းလက်ပတ်သွားမလဲ။မိန်ဘေးစနစ်ကိုဘယ်လိုတည်ဆောက်မလဲ။ဘာနာငွေကြီးစင်းဘယ်လိုတက်မှာပြင်လဲအဲ့ဒီအခြေခံတွေကြားကတော့ဝေကြီးဝင်ထိုးထွင်းပြတာမဟုတ်ဘူး movement cdm နဲ့ကိုပိုင်ပြန့်ထန်းခွင့်နဲ့ဒန်းတူညီများမှုရှိပြီးငိန်ချမ်းနဲ့ပြည်အောင်စုတိဆောက်ဖို့အားလုံးကမျှော်မှန်းထားကြပါတယ်ပြည်နယ်တွေကိုသူ့ပြည်နယ်အလိုက်အခြေခံဥပဒေရေးဆွဲခွင့်ပြုပြီးဥပဒေပြုရေးအုပ်ချုပ်ရေးနဲ့တရားစီရင်ရေးတို့ကိုလည်းလွတ်လပ်စွာရေးဆွဲပြီးတော့စီရင်ကျင့်သုံးခွင့်ပြုဖို့လိုအပ်ပါတယ်ဒီနောက်ဆုံးနဲ့အရေးကြီးဆုံးချက်ကဥပဒေစိုးမိုးရေးဆိုင်ရာအမှတ်ကံပြောင်းချက်ပါဘူး။ဥပဒေစိုးမိုးရေးဝင်ရိုးကလွတ်လပ်ပေးမလိုက်ထက်မြက်ပြီးတော့လိုအပ်တဲ့ရင်းမြစ်တွေဖြည့်ဆည်းပေးခံရတဲ့တရားစီရင်ဖြစ်တယ်။အဲတော့ဒီအခြေခံနေပြီးတော့မှပြည်ထောင်စုတစ်ခုလုံးလွမ်းချုံနေတယ်။ဖက်ဒရယ်ပြည်ထောင်စုတရားလွတ်တော်ချုပ်ကိုဘယ်လိုဖွဲ့စည်းသွားမလဲ။ဒါကအပြင်ကနေဒါဖက်ဒရယ်ပြည်ထောင်စုမှာကုပ္ပပြည်နယ်ကိုဟိုဟာမျိုးတွေ့မြင်တဲ့မှာဆိုကြတာပြည်တော်လူဖွဲ့ဝင်တိုင်းရင်းသားပြည်နယ်တိုင်းပြည်တော်မှာဖက်ဒရယ်အဆင့်ကိုတရားစီရင်ရှင်းလင်းခွင့်ရှိဖို့လိုတယ်။အဲတော့ဖက်ဒရယ်တရားတော်တို့တော်ချုပ်ကပြည်နယ်တရားရုံးချုပ်များရဲ့စီရင်ပိုင်းကိုမထိပါစေဘဲနဲ့သူ့ရဲ့အခွင့်အာဏာကိုသတ်မှတ်ပေးရမယ်။ဖက်ဒရယ်တရားတော်ချုပ်ရဲ့အခွင့်အာဏာပါလေ။ဒါကအပြင်ဖက်ဒရယ်အစိုးရနဲ့ပြည်နယ်အစိုးရတွေကြားထဲမှာပြဿနာဖြစ်လာရင်ပြည်နယ်အစိုးရအချင်းကြားထဲမှာပြဿနာဖြစ်လာရင်ဆက်ဆံရေးတိဆောက်ချက်ဟုတ်လားဒီဆောင်ရွက်လက်ရှိနိုင်ငံခြားကုမ္ပဏီတစ်ခုနဲ့ဖက်ဒရယ်အစိုးရကြားထဲမှာပြဿနာဖြစ်လာရင်ဆက်ဖြင့်အဲ့ဒါတွေကိုဖြေရှင်းဆုံးဖြတ်ပိုင်ခွင့်ဟာဖက်ဒရယ်ပြည်အောင်စုတရားတော်တို့ချုပ်ချိုးတဲ့အရင်းကကြားတဲ့ချက်ခုနှစ်ချက်လောက်ကိုကြားကြလောက်ဝေချုံချင်ဦးတွေမှာတည်တည်ပြတာမဟုတ်ပါဘူး2020ရွေးကောက်ပွဲအနိုင်ရအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအမတ်တွေနဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီ CRPH ကဂရင်းနီပြည်နယ်ထဲမှာဂျာကာလာအုပ်ချုပ်ရေးအဖွဲ့တွေဖွဲ့စည်းဖို့အတွက်2022ခုနှစ်ဧပြီလဒုတိယအပတ်လောက်မှာစတင်ပြီးတော့လှုပ်ဆောင်လာခဲ့ပါတယ်အခုလို CRPH ကဂရင်းနီပြည်နယ်မှာဂျာကာလာအုပ်ချုပ်ရေးအဖွဲ့ဖွဲ့စည်းဖို့လှုပ်ဆောင်လာခြင်းကအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကရေးဆွဲထားတဲ့Federal Democracy ပြည်ညင်အစိပ်ပိုင်းနှစ်မှာပါတဲ့အချက်အလက်တွေနဲ့ကွဲလွဲမှုရှိနေတဲ့ဆိုပြီးတော့ပြောဆိုဝေဖန်မှုတွေကြဲကြဲလောင်လောင်ထွက်ပေါ်လာခဲ့ပါတယ်။ဒါကြောင့် Greenie အမျိုးသားတူးတက်ရေးပါတီ KNPP ဦးဆောင်တဲ့ Greenie ပြည်အစိုးရပြည်ထရေးဝန်ကြီးဌာနက CRPH ရဲ့လှုပ်ဆောင်ချက်က Federal Democracy ပြည်ညင်အစိပ်ပိုင်းနှစ်မှာပါတဲ့အချက်လက်တွေနဲ့ကန့်ညီမှုမရှိတာကြောင့်ကန့်ကွက်ကြောင်းဧပြီလ26ရက်နေ့ကဝင်းကြီးခူးကြီးရဲ့လက်မှတ်နဲ့သဘောထားထုတ်ပြန်ခဲ့ပါတယ်။ဒါရီရဲ့အဓိကပြဿနာကတော့ဂျာကာလာဖွဲ့စည်းဖို့အခြေခံဥပဒေမရှိခြင်းကြောင့်ဖြစ်တယ်လို့ဦးအောင်ထူးကဆက်ပြီးတော့ပြောပါတယ်။ပြဿနာတွေကဖြစ်လဲဆက်ဖြစ်နေပြီလားလို့ဒါချက်လက်တွေရှိနေတယ်လေ။အဲတော့ဂျာကာလာဖွဲ့စည်းဖို့အခြေခံဥပဒေမရှိတော့ဟိုအထူးသဖြင့် NLD
CRPH and UG နဲ့တိုင်းရင်းသားအများစုကြားထဲမှာယုံကြည်မှုနဲ့ညီညွတ်မှုကိုခံရမှာမတိဆောက်နိုင်သေးဘူးဆရာတို့သတိထားမိပါတယ်အဲ့တော့နိုင်ငံရဲ့တရားဝင်အသိအမှတ်ပြုမှုရှာတဲ့အခါမှာလည်းအထောက်အပံ့ရှိမနေဘူးဖြစ်တယ်အဲ့တော့ဒီနေရာမှာအချုပ်ချာနာကျင့်သုံးဖို့ရှိရမယ်ဆိုရရှိတယ်ဆိုရမှုကဖက်ဒရယ်ဒီမိုကရေစီပြည်ညင်မှာပါဝင်မယ်လို့ပြည်ညင်ကဖွဲ့စည်းဖို့မဟုတ်တော့ not legally binding ပေါ့ဥပဒေကရှင်းအောင်မရှိတော့ဘာမှသုံးလို့မရအဲ့ဒီမူကိုမလိုက်နာပြက်ကွက်ဘာမှရယူဆောင်လို့မရနောက်ပြီးတော့ Federal Democracy ဆိုတာကိုရှင်းရှင်းလင်းလင်းဖွင့်ဆိုကျင့်သုံးတာမျိုးမရှိဘဲလူအများစု Democracy ကိုပဲသွားနေတဲ့ပုံစံမျိုးကຫນွေဦးတော်လှန်ရေးအောင်မြင်ဖို့အနောက်ရှက်တစ်ခုဖြစ်စေတယ်လို့လည်းဆက်ပြီးတော့ပြောပါတယ်တချိန်ထဲမှာ Federal Democracy ဆိုတာကိုရှင်းရှင်းလင်းလင်းဖွင့်ဆိုကျင့်သုံးတာမရှိတော့လက်တွေ့ပေါ်ဆောင်တဲ့အခါမှာလူအများစု Democracy တက်တက်ကိုသာသွားနေတဲ့ဘောတွေ့ရအဲ့တော့2020ရွေးကောက်ပွဲမှာရွေးချယ်တင်ပြအချင်းခံဒါရဲ့ပို့ကိုတချို့ကပဲအာဏာတွေကိုအဓိကချုပ်ကင်ထားတဲ့သဘောတော့တွေ့ရတယ်။ limited government မဟုတ်တော့အာဏာကိုကန့်တတ်နေညီကျင့်သုံးနေဆိုတာမဟုတ်တော့နောက်တစ်ချက်ကဒီ PDF တွေနဲ့လက်တော်ခုအောင်ချက်ဆွေးနွေးနေကြတဲ့တိုင်းသားအင်အားစုတွေအကုန်လုံးကိုဆရာတို့ကလေးစားတယ်အတိအမှတ်ပြုတယ်တမိုးထားတယ်သို့တော်လည်းပဲဒီနေ့အချိန်မှာစဉ်းစားတဲ့ဒီအတိုင်းဆက်တိုက်နေနေကတော့ဝဲပြီးဖို့သိခတယ်ဆိုလိုချင်တာကခုခံစစ်ဆင်ရတဲ့အင်အားစုတွေကနေပြီးတော့ရန်ကုန်မန္တလေးစတဲ့အဓိကကြတဲ့မြို့ကြီးတွေကိုဈေးနိုင်မှာပိုရပြီးမှာအဲ့လိုသိနိုင်ဖို့ကအဲ့ဒီအင်အားစုအားလုံးကိုရေကွာပြင်ချွန်းချုံပြီးတော့ဆင်းရဲကြမင်းပြီးကိုကဲနိုင်တဲ့ဖယ်ဒရယ်ပြောင်းတက်မလို့တည်းကပေါ်လာဖို့လိုတယ်ဂျာကလောက်ဖွဲ့ချင်းချေအုပ်တွေမရှိဘဲနဲ့ဂျာကာတာဖက်ဒရယ်ဖွဲ့စည်းပုံချင်အုပ်တွေမရှိဘဲနဲ့ဘယ်လိုလုပ်ပြီးတော့ဖက်ဒရယ်ရောင်းတက်ပါတယ်ပေါ့မယ်ဒါကရှင်းရှင်းလေးပဲဖြစ်ပါတယ်ဆက်အနာရှင်ကိုအမြင့်ပြတ်တော်လာနိုင်ဖို့အတွက်ကတော့ဖက်ဒရယ်တော်လာရေးဖြစ်ဖို့ကအရေးအကြီးဆုံးလို့ဆိုပါတယ်အင်အားစုတွေအားလုံးကိုစနစ်တကျစုစည်းပြီးတကလာတတိုင်းပြည်လုံးကိုလွှမ်းခြုံပြီးတော့စနစ်ကြတဲ့အမိန့်ပေးစနစ်ကိုကျင့်သုံးတဲ့ဖက်ဒရယ်တက်မတော်တရက်ကိုတည်ဆောက်နိုင်ဖို့ဆိုတာကကြာကာလအခြေခံဖွဲ့စည်းပုံဥပဒေတရရှိဖို့လိုအပ်တယ်လို့ထောက်ပြပြောဆိုသွားပါတယ်။အဲတော့ဆရာတို့လက်ရှိဒေါ်လာကြီးကပြင်သစ်ဒေါ်လာကြီးလို့ပြောလို့မရဘူး။အမေရိကန်ဒေါ်လာကြီးလိုလည်းမဟုတ်တရုတ်ဒေါ်လာကြီးလိုလည်းမဟုတ်ဖက်ဒရယ်ဒေါ်လာကြီးဖြစ်တယ်။ဖက်ဒရယ်ဒီမိုကရေစီဒေါ်လာကြီးဖြစ်တယ်။အဲတော့အင်အားစုတွေအားလုံးကိုစင်ကြစုကြည့်ဖို့ဒီလိုလွှမ်းခြုံပြီးတော့စနစ်ကျတဲ့အမိန့်ပေးစနစ်ကိုကျင့်သုံးနေဖက်ဒရယ်တက်မတော်တရားတည်ဆောက်နေဖို့ဆိုတာကဂျာကာလာဖက်ဒရယ်ပေါ်စီကိုချေအောင်ပြီးတရားချိဖို့လိုတယ်အဲ့ဒါကိုတကယ်တမ်းလိုက်နာကျင့်သုံးဖို့လိုတယ်အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေရှိမှာဒီနောက်ခံကနေပြောမှာအားကောင်းတဲ့ဖက်ဒရယ်တက်မတော်တရားပေါ်လာတယ်နေပြည်တော်ဆက်သိနေအဲ့လိုဖွဲ့စည်းပုံအခြေခံဥပဒေရှိမှာလည်းဖက်ဒရယ်ပြည်တော်စုတရားတော်ချုပ်အောက်ကနေပြောမှာကိုချင်းကြားထဲမှာရှိတဲ့ပြဿနာဖြေရှင်းနိုင်ရာဖြင့်ညုံမှုကိုတိဆောင်းနိုင်ဘူးအဲ့ဒါမရှိတော့ကြောင်းမြန်အခြေအနေဖြစ်နေတယ်ဆရာတို့